ကျွန်တော်ဘာမှမမြင်တော့ဘူးဗျာဒါပေမဲ့မင်းလေးတယောက်ပဲကွက်ပြီးမြင်နေတယ်သိကြတယ်မင်းလေးကကိုယ့်ရဲ့ crazy လေးပဲ